ကျွန်တော်ဒီနေ့ရောင်းချပေးနေတဲ့အကောင့်လေးကတော့ lizard map ကိုဦးနော် lizard map ဦးတော့ပြိုင်ကားလေးလည်းပါမယ်ဒါမျိုးကောက်ကိုတားပြီးတော့6သိန်းကျော်နဲ့လုံးဝတန်တယ်ကျွန်တော် average gun တွေပဲအရင်ပြမယ် average gun တွေမှာဆိုရင်ဘာတွေပါမလဲဆိုတော့ဒီမှာ lizard က level map ပြ lizard level map ပါမယ် gun ကွန်မွန်အနေနဲ့ S7 level 4ပါမယ်ဒီမှာ grocer level 4ပါမယ်ပြီးတော့ဆိုရင်ဒီမှာကျန်တဲ့ average gun တွေပါမယ် total average gun တွေနဲ့ let 30ပါမယ်ဗျပြီးတော့ဆိုရင်ကျွန်တော် H ပါမယ် H ကိုနှစ်ထည့်ပါမယ်နော်1 star လေးကြည့်လိုက်ကြ H ကိုနှစ်ထည့်ပါမယ် Okay Faro H ကိုလည်း1 star ပဲဗျ Okay ပြီးတော့ဆိုရင်ဒါတော့ outfit ပါစပင်းတစ်ခွတွေမုတ်စစ်တွေအကုန်ပါမယ် black set က full set ဗျဒါတော့ helmet ပါဒါကတော့ဘဘရပြီးတော့ဆိုရင် gun စီတွေပိုင်းလည်းအကုန်ဆိုရင်ပြတော့ကြကျွန်တော်အဓိကပါလဲဆိုကားစင်တွေလှတယ်ဗျကျွန်တော်ကားပြမယ်နော် Okay ဒီမှာ show လဲဗျာဟုတ်ကဲ့ပါဒီလိုကောက်မျိုးလှလေးတွေကိုကြည့်နေဆိုရင်တော့ကျွန်တော်မှပိုင်က Telegram လက်မဖြစ် Telegram Gory ခုံကိုမဖြစ်လာရောက်ဝင်နေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျ